အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel မှာကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူတူရာတင်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးမဟာဆွေရေးသားထားတဲ့စောရတပြင်းဝိထုထဲမှာဝိထုတို့တပုတ်ကိုဖတ်ပြမှာဖြစ်ပါတယ်စောရတပြင်းရန်ကုန်မြို့တွင်အထက်တန်းစားများကကိုပိုင်ကားများကိုအသုံးပြုကြတယ်လူတဦးတယောက်ကကားတစ်စီးထားတဲ့အတွက်အပြင်းဆုံးကားဒရိုင်ဘာအတွက်တလ25ချက်တက်စီဆက်စီအတွက်50ချက်အသေးအဖွဲပြင်ဆင်ခြင်း10ချက်စုစုပေါင်း80 80အပူဖြုံးနိုင်မှထားကြတယ်ထို့ပြင်လူများထည့်၍မတွေ့သောဇယိတ်တစ်ခုရှိသေးတယ်ထို့ဇယိတ်ကအချားမဟုတ်4000တန်ကားတစ်စီးက4နှစ်ကြာလျင်2000ရအောင်မနည်းပြောကြရမည်ဖြစ်တယ်ထို့ကြောင့်4နှစ်တွင်တန်ဖိုး2000ရုပ်လျော့သောတစ်နှစ်900တလလျင်40ကျော်ဇယိတ်ထွက်ကြောင်းသိရှိနိုင်တယ်စုစုပေါင်းတော့လူတဦးတယောက်ကကားတစီအတွက်လာစဉ်100ကျော်အပူဖြုံးနိုင်မှတာရှိစီးနိုင်ကြမည်ဖြစ်တယ်ရင်းမျိုးရာဇဝတ်အုပ် SIE ဦးစောသိန်းကလွန်ခဲ့သောတလခန့်ကသူရဲ့ RB ကားတစီကို900နှစ်ရောင်းပြီး RC ကားတစ်ကြီးတစီကိုဝယ်ယူကာကြွားကြွားရွာရွာနေထိုင်သူဖြစ်လေတယ်ဦးစောသိန်းရဲ့လာကားကတလလျင်80ကျော်မျှသာရရှိတယ်။သူ့ရဲ့အိမ်တွင်လည်းနေထိုင်စားသောက်သူကလေး3ယောက်ရှိသေးတယ်။တချင်းဆက်စံနေရာခန္ဓာသောအိမ်ထောင်ပရိဘောဂါတို့က ICS အရာရှိတို့ရဲ့အိမ်ခန်းထက်မညံ့ပေ။သို့ရာတွင်ဦးစောသိန်းကဆိုင်ရာမှအခိုင်အမာပြောနိုင်သောအိမ်လာကကြီးကြီးပေးနေခြင်းကိုကရှောင်ကျင်တယ်။တလ35ကျပ်ပေးရသောအခန်းဖြင့်တင်းတိမ်တယ်။သို့ရာတွင်လာက80ကျော်ရသောရင်မျိုးရာဇဝတ်တယောက်ကအဖေကြောင့် RC ကားကြီးကိုစီးနိုင်သနည်းဟုတွေးတော့က၎င်းရဲ့ငွေရှာပုံကိုသိရှိနိုင်တော့လေ။တို့ရာတွင်ဆိုင်ရာလူကြီးများကအဖြစ်ရလောက်အောင်လက်စုပ်လက်ကင်တက်တီတက်ကင်ရနှင့်မမိနိုင်သဖြင့်လျှို့ရှုထားကြဟန်တူတယ်။အချို့သောအရာရှိများကပင်ဤကိစ္စမျိုးကအစိုးရကဥပဒေကြမ်းတစ်ခုပြုလုပ်နိုင်မှဖြစ်ကြောင်းတို့ကြတွင်လက်စားရေးကိစ္စပပြောင်းအောင်ဥပဒေပြုဆဲဖြစ်သောအိန္ဒိယပြည် UP အစိုးရကပင်ဥပဒေကြမ်း၌လက်စားကြသည်တွင်အပြစ်ပေးရလောက်အောင်တည်တည်အခိုင်အမာရရှိဖို့ခဲယဉ်သည်ဟုအကြောင်းပြထားကြောင်းသူတို့လည်းထိုကဲ့သို့တွေ့ကြုံနေရကြောင်းများလောက်သာပြောဆိုကြသည်ထို့ကြောင့်လည်းမြမပြည်၌လက်စားမှုများအနှံ့အပြားဖြစ်ပေါ်နေတော့ရာဥစောသိန်းကိုကအရမ်းမြင့်မြင့်နှာရန်ပေါ်ပေါ်မျက်လုံးကောင်းကောင်းအသက်30ကျော်ခန့်လူတစ်ယောက်ကအမြဲချောင်းရွေ့နေသည်ကိုနောက်မှသိရှိကြရလေတယ်။တညနိုင်ကညနာရီပြန်တစ်ချက်ခန့်အချိန်တွင်ရန်ကုန်တစ်မြို့လုံးတိတ်ဆိတ်ဆပြုလေတယ်။လမ်းဘေးရှိတက္ကစီသမားများကလူတဦးတယောက်ဟန်ဟန်ပန်ပန်လမ်းလျှောက်သွားလျင်ဆရာကားရှင်မလားဟုမေးမြန်းကြတယ်။လမ်းမများတွင်တယထားဘတ်စ်ကားများတင်ဆက်ပြီးဖြစ်ရာအလေကျူးသူကိစ္စထူသောကိုပိုင်ကားအငှားကားများသာတစည်းတလီလမ်းမကြီးမှပြေးလွှားလျက်ရှိကြသည်ဓမီပွင့်ကြီးများလည်းလမ်းမကြီးများတွင်လင်းထိန်နေရာဓမီငယ်များကလမ်းငယ်များတွင်အရှောင်တောက်လျက်ရှိကြသည်အင်ဂျင်နက်ကာကီပေါင်းပြီးဝတ်ဆင်ထားသောရန်ကုန်ကလားပလိတ်များကလမ်းဘေးလမ်းတောက်များတွင်ပတ်တရားဆောင်လျက်ရှိကြသည်တခါတရံရေခဲအိုင်စကရင်ကလားတဦးတလေဟစ်တန်နဲ့ခေါက်ဆွဲဆံပြုတ်ဖတ်ထုတ်ရောင်းသောတရုတ်ရဲ့တောက်တောက်တန်ကိုကြားရတယ်။တခါတည်းကတဘာနေဝါလာဟုဟစ်အော်ကြသောအနှိမ့်တွေတို့အတန်ကိုကြားရတယ်။အနှိမ့်တွေများမှာအများအားဖြင့်ဘိန်းစားများဖြစ်ကြ။အတန်မှာအိတ်ချင်မူတူနှင့်လူများဂဲနှင့်ထွက်ပစ်ချင်စရာကောင်းတယ်။သို့ကြောင့်တွင်အရာအမောင်းကောင်းကောင်းကာဂီပေါင်းမီကာဂီအင်ဂျင်နဲ့လူတယောက်ကလည်းတပန်နေဝါလာဟုဟစ်အော်နေရာပလိမျက်စီတွင်မြင်နေမကြတဲ့အတွက်တစေတစောင်းကြည့်ကြတယ်။ထိုအနှိမ့်တွေကလမ်းဘေးမှစီဂရက်တူတစ်ခုကိုကောက်ယူပြီးနီးနှိရှူဖွာမှဘိန်းစားပေါက်စအနှိမ့်တွေလက်တွေ့ဟုထင်ကာအမှတ်မဲ့နေကြတယ်။တောင်မြောက်ဒိုးယိုပေါက်နေသောလမ်းများတွင်ကပလိအမြင်မရှိရာလူသစ်အနှိမ့်တွေကတိုက်ဘေးတစ်ခုမှတိုင်များအကြားကြောဘက်သို့ဝင်သွားလေတယ်။ထိုလူလဲတိုက်ခန်းတစ်ခုရဲ့နောက်ဖေးနှစ်ထပ်သို့ပြွန်တိုင်မှတွေ့တက်ကတကားဖွင့်၍
အတွင်းသို့ဝင်ရောက်သွားလေတယ်။ထိုအခန်းကလူနေသောအခန်းမဟုတ်ချေ။ထိုသူကအင်းရှိကန်းသို့ထွက်လာ၍တောင်ဘက်တွင်ကလျက်ရှိသောအခန်းစီသို့အကဲခတ်၍နေလေတယ်။တခန်းလုံးမှာတိတ်ဆိတ်၍အိမ်မောကြနေဟန်တူတယ်။လူစုကအင်းရှိမှန်ပရင်းကိုဖွင့်၍အခြားအခန်းမှပွင့်လျက်ရှိသောအခန်းထဲသို့ကူး၍သွားလေတယ်။အခန်းထဲတွင်လေးဘက်ထောက်လျက်ဆေးလိပ်မီးပွားမျှသာသာရှိသောလက်နှိပ်ဓာမီးရောင်ဖြင့်တစ်ခါနှခါထိုးကြည့်ပြီးနောက်မိမိရဲ့ထွက်ပေါက်အတွက်ဒကမာကြီးကိုအသာဖွင့်၍ထားလေတယ်။တဖန်အခန်းထဲသို့ပြန်၍လာကဘီရိုတစ်ခုအနားသို့ကပ်လာတယ်။မိမိလိုချင်သောပစ္စည်းများကိုလျင်မြန်စွာရှာဖွေလေတယ်။တစ်ခါမှအဝအစားများကိုအလိုမရှိစိန်ရွှေပစ္စည်းများကိုသာလိုချင်ဟန်တူတယ်။ထိုအခိုက်တခိုးရဲ့နောက်မှအေးဆက်ဆက်တစ်စုံတစ်ခုနဲ့လေကုတ်ကိုတိတ်ထားသဖြင့်တခိုးကအံ့အားသင့်ရွှေနေစဉ်ဓမီများပွင့်၍လာလေတယ်။မိမအပန်းဖြင့်တခိုးဟုဟစ်အော်တန်ကိုလည်းကြားကြလေတယ်။တခိုးကအင်ရှင်က၆လုံးပြူနဲ့ဥရွှေနေပြီဖြစ်သဖြင့်မလောက်တာပဲအကြောင်သားငေးရွှေနေစဉ်ဒီမျိုးအရာရှိဥစောသိဆိုတာမင်းမကြားဘူးဘူးလားမင်းငါအိမ်တက်ရင်ဒီလိုမိမဲဆိုတာမသိဘူးလားညာလက်ဖြင့်၆လုံးပြူးနှင့်ရွယ်လျက်ဘယ်လက်ဖြင့်နှင်းကိုအုပ်လိုက်ရာတခိုးကလင်းမြန်စွာတင်းရှောင်းလိုက်ပြီးလျင်လင်းမြန်စွာတွန်းထုတ်လိုက်ကဥစောသိရဲ့ခြေထောက်ကိုဖတ်မိလေတယ်ဖတ်မိသည့်နှစ်တပြိုင်နက်စွဲလှဲ့လိုက်ရာနှစ်ဦးစလုံးဒူတပြိုင်ငါးတပြိုင်လုံးထွေးနေကြရာဥစောသိကတခိုးရဲ့ရင်ဝါသို့၆လုံးပြူနှင့်အတင်းချင်ရွေနေတယ်။တခိုးကလည်း၆လုံးပြူကင်သောလက်ကိုဆွဲကတအားဖြစ်နှင့်နေလေတယ်။မိမများကသေးပါပြီ။တခိုးပါလာကြပါဟုစူညံစွာဟစ်အော်နေတော်လဲ။ရန်ကုန်ထုံးစံအတိုင်းတစုံတဦးမျှအပေါ်သို့မလာကြဘဲမိမိတို့အခန်းမှဖွင့်၍တစီတစောင်းကြည့်ရှုနေကြလေတယ်။ဦးစောသိနှင့်တခိုးကသူတပြန်ငါတပြန်ရှိနေကြစဉ်၆လုံးပြူကတခိုးလက်ထဲသို့ပါသွားသည့်နှစ်တပြိုင်နက်ဥစောသိမ့်မှာစက်သေးသေး၍နေလေတယ်။ခုနကတခိုးအခုအနူချမ်းဖြစ်ပြီးလက်ဝတ်လက်စားတွေပေးကြ။တဲမာစွာပြောလိုက်ရာမိမများကမီးဖိုချောင်းတို့ပြေးကြလေတယ်။ထိုအတွင်းလမ်းဘေးမှပလိတ်ခရာတန်များကြားရသဖြင့်တခိုးကဥစောသိမ့်အားတနက်နေ့ချိန်ရင်းတစ်ဖက်ပရင်းပေါင်းမှအခန်းသို့ကူးလေတယ်။အောက်ကလူများမှတခိုးကူးသွားသည်ကိုမြင်ကြတော့လေကြောက်ခဲတလုံးမျှအလွဲတကူရှာမတွေ့သဖြင့်ဟိုမေဟိုဘက်ကူးပြီဟုသာပြောနိုင်ကြလေတယ်လူတူလဲများလာရာကလျက်ရှိသောအခန်းတကားကိုအတင်းဖွင့်ကြလေတယ်အခန်းတကားပွင့်တော့လေပလိတ်များမှတနက်ပါသူမရှိပေအခန်းအတွင်း၌မှောင်မဲရွေနေသောကြောင့်အပေါက်ကသာစို့ရွေနေကြလေတယ်နောက်မှအကြံရသူတို့ကတနက်ကင်တိုင်းသောပလိတ်အရာရှိအိမ်သို့ပြေးကြလေတယ်စမီနဲ့အတွင်းမှာပင်အင်းရှိမှလူ90ခန့်ဝိုင်းလျက်လေကားပင်လူ10ယောက်ခန့်တစ်ပြီးနေစဉ်ပလိအရာရှိနှစ်ယောက်လဲ6လုံးမြူကိုစီနှင့်လိုက်ရွေလာကြလေတယ်။ထို့အခါကြမှအခြားသူများပါအားတက်လာပြီးလျင်အခန်းဟိုဟိုတီတီတို့လက်နှိပ်တံမီးဖြင့်ထိုးကြည့်ကြလေတယ်။ပလိအရာရှိများလဲအရေးစွန်ကအခန်းတွင်သို့ရှာဖွေကြလေတယ်။အခန်းအမိုးနှင့်ဘေးတောင်များတွင်ကြည့်ရှုပြီးနောက်မိဘကန်အကူတို့လက်နှိပ်တံမီးထိုးလိုက်ရာပလိတ်အမှုတန်းတစ်ယောက်မှာလန့်ရွေခုန်လိုက်လေတယ်။အเจ้าမူကား၆လုံးပြူပြောင်းဝါကတကားကြားမှထိုး၍ချိန်ထားသောကြောင့်ဖြစ်တယ်။ပလိတ်အရာရှိနှစ်ဦးလည်းပြန်၍လှည့်လာပြီးလျင်၆လုံးပြူရှိရာတို့လက်နှိပ်တံမီးနှင့်ထိုးထားလျက်ဟေးကောင်၆လုံးပြူချပစ်လိုက်ရမလား။ပူ၍ကျင်းဝါကြလေတယ်။တဖက်ရှိတခိုးကတုတ်တုတ်မျှမလှုပ်တကားစီထားတဲ့အကြာမှချောင်းကြည့်လျက်တစုံတဦးကိုပြစ်လိမ့်မည်ဟုတွေးထင်ကြဟန်ရှိလေတယ်။လူများလဲ၆လုံးပြူပြောင်းဝနှင့်လွဲအောင်ဘေးသို့ဖယ်၍နေကြရာပလိတ်အရာရှိနှစ်ဦးကချွတ်နှင်းလျက်၆လုံးပြူပြောင်းဝဝဲရာဘက်စီမှအနားသို့ကပ်ကြလေတယ်။၎င်းတို့ရဲ့လက်တစ်ဖက်တွင်၆လုံးပြူကိုစီတကားဝါသို့အသင့်ချိန်လျက်ဤသည့်နှစ်တပြိုင်နက်တကားကိုဆွဲဖွင့်လိုက်ရာ၆လုံးပြူကအောက်သို့ကျလာလျက်တခိုးအားအစအနာမျှမတွေ့ရတော့ချေထို့အခါကျမှတခိုးက၆လုံးပြူကိုတကားနှင့်ညှက်ထားခဲ့ပြီးနောက်ဖေးကဆင်းပြေချောင်းကိုရိပ်မိကအချို့မှပြုံးကြလေတယ်
နောက်တစ်နေ့တရင်စာများတွင်ရှင်မျိုးအင်စပက်တာဦးစောသိန်းအိမ်တို့တခိုးဝင်သွားပုံတခိုးကိုဝိုင်းဝန်းဖမ်းဆီး၍ထွက်ပြေးပုံများကိုရန်ကုန်ထုတ်တရင်စာများတွင်ဖတ်ရှုကြရလေတယ်ရန်ကုန်မြို့တရင်စာများလောက်တိုင်ပုံကညတကောင်ကျော်2နာရီအထိရန်ကုန်မြို့ပေါ်ကအဖြစ်အပျက်အရေးအကြီးသတင်းများကိုနက်နက်လင်းလင်းလင်းချင်းဖတ်ရှုနိုင်အောင်စီစဉ်ကြတဲ့စာစီသမားဆက်သမားအချို့တညာလုံးမိုးလင်းအောင်အလုပ်လုပ်ကြရတယ်။ဦးစောသိန်းကညကတခိုးကြံနေရသောစာတစ်စောင်ကိုထပ်မံ၍ဖတ်ရှုနေတယ်။ရန်သူကိုစောသိန်းကိုစောသိန်းအားရန်သူဟုရေးခြင်းမှာကိုစောသိန်းသည်တိုင်းပြည်၏ရန်သူဖြစ်သောကြောင့်တိုင်းပြည်၏ရန်သူဖြစ်လျင်ကျွန်ုပ်ရန်သူဖြစ်သောကြောင့်ရေးသားရခြင်းဖြစ်ပါသည်။ကျွန်ုပ်သည်အရင်ကမိတ်ဆွေဟုသုံးခဲ့ရာနောက်အခါများတွင်တိုင်းပြည်ဤရန်သူမှန်သမျှကိုရန်သူဟုခေါ်ဝေါ်မိဖြစ်ကြောင်းယခုညလာရောက်သူမှာကျွန်ုပ်ဤတပည့်တယောက်ဖြစ်ကြောင်းကိုစောသိန်းတွင်ငွေအတော်ချမ်းသာ၍ RC ကားစီးနေနိုင်သည်ကိုလည်းသိရသည်ထို့သို့နေနိုင်ခြင်းသည်လက်စားတော်ကြောင့်ဟုလည်းသိရသည်လက80ကျော်မျှရလျက် RC ကားနှင့်နေနိုင်သည်ကိုအထက်အရာရှိများအရေးမယူခြင်းမှာဥပဒေမရှိ၍ဟုသိရသည်တို့ရာတွင်ကျွန်ုပ်မှကဤကဲ့သို့မတရားကြီးပွားနေသူများကိုဆုံးမပေးရန်ဝတရားရှိသဖြင့်ယခုကဲ့သို့ဆောင်ရွက်ရခြင်းဖြစ်ပါသည်။ကိုစောသိန်းသည်တရုတ်လျောင်တိတ်ဤဘိန်းအလုံး200အနက်10လုံးကိုသာလျောင်တိတ်ဤတပည့်တယောက်နှင့်လက်ပူးလက်ကျပ်မိလီဟန်ကျန်190အားလျောင်တိတ်အားလွှဲအပ်သဖြင့်လျောင်တိတ်ထံမှငွေ2000ရရှိထားသည်။29လမ်းကျင်ဟုတ်ဤဘိန်းပုံကုတ်ကင်းပုံဆိုင်မှအရေးကြီးသည်ဟုဆို၍တောင်းသွားသောငွေ900အခြားမှရထားသောငွေ100ခန့်စုစုပေါင်းငွေ3000ကျော် 4000 နီးပါးရှိသည်ဟုသိရသည်ထိုငွေများကိုဘန်တွင်အက်ကအထက်အစိုးရအမေးအမြန်းခံရမည်ဆို၍မအံ့ဝန်ကြောင်းသိရသည် RC ကားကိုမူစွေမျိုး၏ကားဟုပြောထားကြောင်းသိရ၏တို့အတွက်ထိုငွေကိုအလွယ်တကူခိုးယူရနိုင်မည်ထင်၍တပည့်ကိုလွှတ်လိုက်ခြင်းဖြစ်သည်နောင်တရားခံမမိဘဲနေကအခြားသူကိုမထင်နှင့်တပြင်းတပဲ့ဟုတိုင်ကြပါစောရတပြင်းထို့နောက်ဦးစောသိန်းကအကြံတစ်ခုရသဖြင့်စာရွက်ကိုအောက်ပိုင်းကဆုပ်လိုက်လေတယ်အထက်ပိုင်းကိုမူကားအစိမ့်စိမ့်အမွားမွားဖြစ်အောင်ဆုပ်ဖြဲပစ်လိုက်လေတယ်အောက်ပိုင်းမှာမညီမညွတ်အောင်ဆုပ်သဖြင့်ကိုအလွယ်တကူခိုးမမိဘဲနေကအခြားသူကိုမထင်နှင့်တပြင်းတပဲ့ဟုတိုင်ပါစောရတပြင်းဟုသောအပိုက်သာကြံရစ်လေတယ်ထိုအပိုင်းကိုလည်းတဦးနှင့်တဦးလူရ၍ကြည်မွနေဟန်လုံးချေထားလိုက်လေတယ်မကြမီတစုံတဦးကတကားခေါက်သဖြင့်ဦးစောသိန်းကကိုယ်တိုင်ထား၍ဖွင့်ပေးပြီးဟာဆရာပါလားကျွန်တော်အခုပဲဆရာစီလာမလို့ပဲဆရာဘယ်ကတည်င်းကြကျုပ်ကြားလို့လာတာပေါ့မောင်စောသိန်းကျုပ်ကြားတာဟုတ်တာပဲစာရွက်တရွက်ကိုထုတ်ပြလေတယ်မိတ်ဆွေကြီးကိုအောင်မြင်ရင်မျိုးရာဇဝတ်အုပ်ကိုစောသိန်းစီမှာငွေသားကလေးရှိသဖြင့်တပည့်တယောက်ကိုအခိုးခိုင်းပါသည်ကျွန်တော်ဒီတေချာပေါ့မဟုတ်ပါကမလွတ်ပါည9နာရီအချိန်အထိထိုငွေများအဝတ်ပြီးလို့ထားရှိကြောင်းသိ၍အခိုးခိုင်းရာတပည့်ရှာနေစဉ်သူနှင့်တွေ့သွားခြင်းဖြစ်ပါသည်ရင်မျိုးပလိတ်စုံတော့တို့မှာအလုံညီကိုတော်ကြသဖြင့်မိတ်ဆွေကြီးအားသူမတိုင်ပင်ပဲနေမည်မဟုတ်ပါထို့အခါကြလျင်ဒီတချီလွတ်၍သွားတော်လဲနောက်တချီတေချာပေါက်ယူရမည်ဖြစ်ကြောင်းပြောပြပါသူအချောင်းကိုတော့မိတ်ဆွေကြီးတီးပြီးဖြစ်ပါလိမ့်မည်စောရတပြင်းသူဒီလို၆တော့ကြောက်ရမှာလေလားဆရာမလုံနဲ့မောင်ဒီအကောင်ကလုံမယ်ဆိုရင်တေးသေးချာချာလုံမယ်အကောင်ဦးစောသိန်းကဟန်လုတ်တင်း၍ပြောရတော်လဲတပြင်းအချောင်းကြားဖူးသဖြင့်ကြောချမ်းရွေသွားဟန်တူလေတယ်ဦးအောင်မြင်ကစင်စားသောအမှုအရာနှင့်မောင်စောသိန်းစီမှာငွေများမရှိဘူးလားမရှိပါဘူးဆရာသူအထင်လွဲလို့ပါကျွန်တော်မှာလက်ဟာကလေး80လောက်ရတာဘဲကငွေပိုရှိမှလဲလူတွေကပါကုန်ပြီရှိကလို့ငွေပေးတာမဟုတ်ဘူးဒါဆိုမင်းက RC ကားတဲ့ကြီးနဲ့ဆိုတော့ထင်ကျင်စရာပဲကွဒါကကျွန်တော်ဦးလေးကမြေတွေရောင်းပြီးငွေပို့လို့ဝယ်ပေးတာပဲသူဟာမသေးချာပဲမလုပ်ဘူးကွစားတစ်စောင်မှမင်းစီမရေးဘူးလားရေးတော့ရေးတယ်သူ့တပည့်တစ်ခုကမပေးလို့အတင်းကိုလူယူရတာဟောဒီအပိုင်းလေးသာရလိုက်တယ်
ရခိုင်စာရွက်စုပ်ကိုပြလေတယ်။ဒီပိုင်းကိုကြည့်ခြင်းအားဖြင့်စာတော်တော်များများရေးသွားတယ်ထင်တယ်။ဟုတ်တယ်ဆရာ။ကျွန်တော်ဘီယိုတဲ့ငွေ450တော့ထားဘူးတယ်။ဒီလိုဘီယိုတဲ့ငွေထားတာဟာအိမ်အတွင်းလူသားသိရတာပဲ။15နှစ်အရွယ်ခန့်အစီရင်မလေးတယောက်ရှိတယ်။ဒီကောင်မလေးလည်းရူးပုံရတာပဲ။ဟဲ့မိတယ်လာခဲ့စမ်း။စကားတစ်ဆက်တည်းလှမ်းရွေခေါ်လိုက်လေတယ်။ဘာလဲကိုစောသိမိတယ်မရှိဘူး။ထွက်သွားပြီ။ကိုဧည့်သည်နဲ့စကားပြောနေလို့ကျမမပြောသေးပဲစောင့်နေတာဇနီးဖြစ်သူကအင်ရှီကန်းသို့ထွက်ရွေလာလေတယ်ကလထိုင်တစ်ခုတွင်ထိုင်ပြီးနောက်ဟောဒီမေသူစာဥရွေထုတ်ပြလေတယ်ဥလိနှင့်တော်တော်ရှင့်ကျမမပြောပိုက်၍ဤအိမ်မှထွက်ခွာသွားပါသည်ဥနှင့်တော်တော်တို့ကိုတိုင်ကြားလျင်တားမြစ်နေမည်ဆိုသောကြောင့်အဘုတ်တထဲကိုတစ်ခုနှင့်ဆင်းသွားပါသည်ဘာမှယူ၍မသွားပါမယုံရင်မမလေးမေးကြည့်ပါမတင်ဦးစောသိန်းကစာကိုဖတ်ပြီးနောက်သမီးကြီးမမကလေးကိုခေါ်၍မေးကြမမလေးကလည်းသူ့ရှိရင်ဧကထဲပတ်စံစန်းဟန်နဲ့ဘာမှမပါချောင်းပြပြီးဆက်ပြဝဲထွက်သွားတယ်ပုံမလာလို့ကြည့်တော့မိဖို့ရေးဦးစင်မှာဒီစာတွေ့တာပဲပူရွှေ့ပြောဆိုလေတယ်ဒါဖြင့်ဒီကောင်မလေးကတရှိုးပဲဆရာဒင်းလမ်းပြမှာပဲဟုတ်ရှင်ဟုတ်မှာပေါ့ဒါပေမဲ့ဘာပြောက်တယ်ညာပြောက်တယ်ဆိုပြီးကက်ကိုမတိုင်ပါနဲ့ကွယ်ပြီးတာပြီးပါစေနောက်ကိုသတိထားပေါ့ဟုတ်ကဲ့ဆရာဦးအောင်မင်းကနှုတ်ဆက်ထွက်ခွာသွားလေတယ်ဦးစောသိမ့်မှာမိမိပစ္စည်းများပြောင်မပြောင်ကြည့်ရှုရာတစုံတရာပြောင်ချင်းမရှိတော့လဲကလေးမလေးလမ်းပြ၍ဤသို့ဖြစ်ရသည်ဟုဒေါပွားကကောင်မလေးထွက်ပြေးကြောင်းအုတ်တဖျားငကတရန်နှင့်လက်တော့တရန်စုစုပေါင်းငွေ90ဖိုးခန့်ခိုးယူသွားကြောင်းနှင့်ကတ်တို့တိုင်ကြားလိုက်လေတယ်။ပလိတ်များကမိမိတို့ထံလာပြီးတိုင်ကြားလျင်ဝတရားရှိသည့်အတိုင်းမဲတင်ဤအဆက်အနွယ်တွာလာတက်ရာတို့ကိုလိုက်လံစုံစမ်း၍နေကြလေတယ်။ဦးစောသိန်းကိုယ်တိုင်လည်းမဲတင်အရင်ကနေဖူးသောအိမ်များသို့တွာရောက်စုံစမ်းလေတယ်။တို့ကြတွင်နေကုန်သည့်တိုင်အောင်မဲတင်ဤအဆအနာကိုမတွေ့ရချေ။ည9နာရီတွင်ကတစုံတူကတကားကိုခေါက်ပြန်လေတယ်။ဦးစောသိန်း၆လုံးပြုတ်အသင်ကိုင်လျက်ကိုယ်တိုင်ဖွင့်ရွေပေးရ။ဟဲ့မဲသိန်းပါလား။နင်းဘဲသွားလေ။အမိုက်မလေးလာလာ။ဦးရွေခေါ်ရာမဲသိန်းမှာတယောက်တည်းမဟုတ်အသက်40ကျော်အတော်ကြီးတယောက်လည်းပါလာလေတယ်။အင်စပက်တာမင်းရဲ့ကျမတူမလေးအလွန်ယူပါတယ်။အခုပလိတ်ကမှာအိမ်ကခိုးထွက်ပြေးတယ်ဆိုလို့မဟုတ်ရာကြောင်းရှင်းမလို့လာတာပါ။ဟာသူပြန်လာအောင်လုပ်တာပါဘယ်မှာအမှုလုပ်ပါမလဲ၆လုံးပြူကိုခါတရေအိတ်တွင်ပြန်ထည့်ကအိမ်ရှိသူခေါ်ခဲ့လေတယ်အတော်ကြီးကမိုးရွာ၍ချမ်းနေသဖြင့်တပတ်တစ်ခုကိုခြုံရွေထားလေတယ်ဦးစောသိန်း၏အကြံမှာကလေးမအားချော့မော်ပြီးတပင်းအားသူ့လမ်းပြကြောင်းတီးရကရိုက်ပုတ်ပြီးအချုပ်ထောင်သို့အမိဟုကြံစီထားဟန်ရှိလေတယ်ကိုင်မဲတဲ့နင်းဒီအိမ်ကဘာလို့ထွက်သွားတာလဲကျမမပြောပိုက်လို့ပါဦးရဲ့။စာရေးထားခဲ့တာပဲ။နင့်ကိုမပြောအောင်ငါကဒီလိုလက်နဲ့ရမြည်အလုပ်ရှေးဘင်းစပတ်နဲ့အတော်ကြီးကဦးစောသိန်းလက်ကိုဖမ်းထားပြီးအကျိုးအကြောင်းကောင်းကောင်းပြောပါ။ဆင်းရဲတဲ့သူကိုဘာဖြစ်လို့နှိပ်စက်ချင်ရတာလဲ။တဲဒီကောင်မကြီးချမှာပဲ။ဦးရွှေစကားမဆုံးသေးခင်မှာပဲဦးစောသိန်းမှာမျက်လုံးပြူရွှေ့နေလေတဲ့။အကြောင်းမူကားအတော်ကြီးရဲ့ညာလက်တွေချောင်းလုံးမြူတလက်ထုတ်လျက်အသင့်ချိန်ထားပြီးတော့ကြောင်ဖြစ်တယ်။ဩငါလက်ခွီမှာပဲရင်းမျိုးပဲလှုပ်ပြီးဒီလောက်အာရသလား။ကတ်တိုင်ခံရတဲ့ကောင်မလေးကမင်းစီအိမ်တိုင်ရာရောက်လာအဖမ်းခံပါမလား။ငါဒေါ်သက်ပြင့်ကွယ်။ထိုရင်မဲတင်မြင်၍အိမ်စီကံမိမများလဲဝိုင်းလာကြရာလူစုပြီးဖြစ်ပြီး။ကိုင်းမင်းတို့လည်းဟိုနာစုနေကြ။အော်ရင်တော့တက်ပြစ်ခဲ့မှာပွေရွချင်းချောက်ထားရာအာလုံးငြိမ်၍နေကြလေတယ်။ကိုင်မဲ့တဲ့မိမရီမအောင်နိုင်အောင်တယောက်ချင်းပါဇက်အဝတ်ဆို့ကျိုးနေတော့သူ့ကိုတော့နောက်မှစီမံမယ်။ပွေရွဦးစောသိန်းခါက၆လုံးပြူကိုဆွဲနှုတ်ယူလိုက်လေတယ်။မဲတင်ချီတုပ်ပြီးနောက်ကိုင်ညကငွေပေးမလဲ။ဘီယိုထဲမှာမညာနဲ့ညကတခုနှိုက်တဲ့နေရာမှာမင်းမထားဘူး။မှန်မှန်ပြောမပြောရင်အသေးတော့မတတ်ဘူး။ခြေထောက်တစ်ဖက်ဖြတ်ခဲ့မယ်
အတော်ကြီးရဲ့ဆူးရှာသောမျက်လုံးကဦးစောသိန်းရဲ့စိတ်နှလုံးကိုတုန်လှုပ်ခြောက်ခြားစေလေတယ်။မျက်စိဆူးသောအတော်ကြီးကထို့သို့ပြောခြင်းမှပင်ဦးစောသိန်းရဲ့ရှာအင်ကြီးအတွင်းအိတ်ဖုံးတဲကငွေဆက်ကူအထက်များကိုဆွဲယူလိုက်လေတယ်။အတော်ကြီးကငွေဆက်ကူများကိုစစ်ဆေးပြီးနောက်ကိုင်နာလူ၅မိနစ်လောက်ရုံးရင်ပြုတ်နိုင်တဲ့ခြီးနီးကလေးနဲ့ချုပ်ခဲ့မယ်။ခြီးတုပ်ပါဇက်ဆို့ကဖြည်းဖြည်းထွက်ခဲ့ကြလေတယ်။နမိနေခန့်အတွင်းဤသူမျှတတိမချမိသောတူကြီးနှစ်ယောက်ကလမ်းချတစည်းနှင့်ထွက်ခွာသွားလေတော့တယ်။သရီးယာမဂဇင်းအောက်တိုဘာလ1938ခုနှစ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။